Minglabashin. And see, a dear Pedria Sadoda Jane, Teddy C. Wego, Covisago Gayoga, a chinny gamana, select Jimba Nima Pedello, that one should do up your library. Shambi name Yapanga type word it out, Sabi Tenshaw near do, don't how Kiabi name are so ya quimbutene, you got where a bima, a gonde popo, sisini de, bilemi, say on sima gango, dimoso did a canary at the bomb to Nambulo, Piovare. And see, a dear quadri as a daughter, Jamia, Teddy Gonsam Yanilaka, to the Abango, Kobes the Gokayoga, Chene Gamada, Jimba Nime, and Eat Hama Shini Lelo, Yamananga no Saya, Jamnamia, Democratic Tau, ABSDF, two Okata, Umyo wing up your barre. Nilakango, Picane, Audubala Grega, Bulo Pussy, Saint Hajabime, Gayoga, Chene Jang, the Labi, the Lab, young let the Mela Kayara, a good chain deep to Delo, Umyo wing up your barre. A dear quadrinin, Yamanagan, a tiny gun is a doma, a cheap utare. Diana Lenagan donay a quadripe de lia. Nanangan ye, Gayoga, tinto ye net a sign, eh? Seagan the metadrigo, Laina yare a dua. Nila can jimpapo a keke miaswa, she need a loo. And see a dear yes, say what he got the puppy day. ABSDF a pogat so ware. Picket in a house of Gokuni, Mila, Sally Yeniani, Sashi Yeniti, a dear quadri, Sidoda Jemia, Titty Gons of Mia in Nila Camp, but my pine as you will, Tina and Chimba Muma, Chimba Bulo Kajar up your barre. Ari Nila Kama, a dear quadri, Ninja Long as in Usan of Wa, PPSD, Super Mukesari, PPSD Gani, Kay and Mura as you, KNU, no trust at Tare, Kesa Yadri, Asashi Yarigo, Suni Kajaya, Mapipia Kere, Nila can do that. Bango, select Bulopo, Mila Sashiane, a seaway mart, the boat to Taki Javare. The Nangalopica Takamu Yasay Saya, the boat to Sacho, and see Lama Yi to Tare, Diana Nanaka, a Pussy Dwigaro, Gaya Mura, a sea yonki and you, Chem Mura the U, C and F, Yamanangalo Saya, Chandamia, Democratic the U, ABSDF, Gaya Yenche Gauzi, K and Yare, PC. Four Mura Lumia Puerto, Pianero, Yakai B, Lumia Y Party, ARP, Shambi Pianet to Tangi Gonsi, ACSS, Kia Mura, Democracy, Jobu Domador, DKBA, Mubi Tip Party, LMS Pine, Lahu Democratic CEO, Edi Europe Titabare. Shambi name Yawaima, the arm Mura Lumia Y Domador, TNRNA, Shambi Pianet to Tangi Gonsi, ACSS, SSADO, Jab, Chipuani, that type of region, Sabe Tenshaw Niadu, don't hold Niba Shidwa below, Kuni Kese Yapuadrina, Dida Kandi up Yawari. So I not talking up to Bakhead and number two Munet Dringa, Mansan, Nazan Jiwa Nato Waga, type of region, Dida Kan Kuyato, Mansan Pono Jijango, Yashi Nidedo, Nita Shin, Lumu Kunu Ye Dinga, Tawan Shitu up Yawari. ပါတယ်။ကျောင်းမဲမြို့နယ်အတွင်းမှာလည်းPSAF TNRA နဲ့ACSS SSA တို့အကြားစစ်ရေးဆက်လက်တင်းမာနေစေဖြစ်ပြီးနှစ်ဖက်ကြားတိုက်ပွဲတွေနဲ့စစ်ရေးတင်းမာမှုတွေကြောင့်ကျောင်းမဲမြို့နယ်ရှိ3000ကျွာအုပ်စုမှာစစ်ပေးရှောင်း1800ရာကျော်ရှိနေပြီးကျောင်းမဲမြို့ပေါ်မှာလည်းစစ်ပေးရှောင်း1000ကျော်စစ်ပေးတင်းရှောင်နေကြရပါတယ်။ နှစ်ဖက်တိုက်ပွဲတွေကြောင့်စစ်ပေးလို့ရထွက်ပြေးတင်းရှောင်နေရတဲ့စစ်ရှောင်တွေအတွက်အရေးဖက်အဖွဲ့အစည်းတွေနဲ့ဒေသခံတွေကပံ့ပိုးကူညီပေးလာပြီးအခုခါမှာအနှွေးထဲဆောင်းအမျိုးသမီးအသုံးဆောင်ပစ္စည်းတွေလည်းအရေးပေါ်လိုအပ်နေတယ်လို့အကူအညီပေးနေသူတွေကပြောပါတယ်။ နှစ်မတူမြို့နယ်ထဲမှာတော့ဒီဇင်ဘာလ25ရက်နေ့ကစတင်ပြီးဒေသခံတွေလည်းစစ်ပေးလို့ရထွက်ပြေးလိုက်နေရပြန်လာလိုက်တဲ့အချိန်ချင်းထွက်ပြေးနေကြရပါတယ်။ကျောင်းမဲမြို့နယ်အတွင်းမှာတော့ဒီဇင်ဘာလ25ရက်နေ့ကစတင်ပြီးဒီကနေ့အချိန်ထိစစ်ရေးတင်းမာမှုတွေတိုက်ပွဲတွေဖြစ်ပွားနေတာပါ။ ACSS နဲ့TNRA တို့အကြားတိုက်ပွဲပြင်းထန်စွာဖြစ်ပွားခဲ့ပြီးခြေရွာအတွင်းလက်နက်ကြီးတွေကြားရောက်ခဲ့တဲ့အတွက်ကြောက်မဲမြို့နယ်တောဆန်ခြေရွာအုပ်စုနဲ့ညောင်မောင်ခြေရွာအုပ်စုအတွင်းကနေအိမ်အလုံး60လောက်ထိခိုက်ပျက်စီးခဲ့တယ်လို့တောင်းအမျိုးသမီးအဖွဲ့အစည်းကတာဝန်ရှိသူတဦးကပြောပါရယ် ဒေါက်တာမနန်တူးချာနေနဲ့ပြည်သူအကျိုးတည်ဖို့ဖို့စိတ်ဆုံးဖြတ်ထားတဲ့အတွက်ပေးလာတဲ့တာဝန်တွေကိုခြေပွန်စွာထမ်းဆောင်သွားမယ်လို့ဆိုပါရယ်
ပြည်ခဲ့တဲ့ဇန်နဝါရီလတရနေ့ကကချင်ပြည်နယ်အတွင်းရှိတိုင်းရင်းသားနိုင်ငံရေးပါတီတုံးခုကရွေးကောက်ပွဲမှာအနိုင်ရရှိထားတဲ့ကိုယ်စားလှယ်တွေနဲ့ NLD ပါတီကကိုယ်စားလှယ်တွေတွဲဆုံဆွေးနွေးခဲ့ကြပါတယ်ဖွဲ့စည်းမဲ့အစိုးရတဲ့အနေနဲ့ဥပဒေပြုရေးနဲ့အုပ်ချုပ်မှုအပိုင်းတွေမှာတပါတီရဲ့တာဝန်ယူထားတာမျိုးမဟုတ်ပဲတိုင်းရင်းသားပါတီတွေနဲ့တာဝန်ခွဲဝေပြီးဝန်ကြီးချုပ်လွတ်တော် ဝန်ကြီးနေရာတွေကိုခွဲဝေပေးတာမျိုးလှုပ်ဆောင်ဖို့လဲအန်အဒီပါတီရကိုယ်စားလှယ်တွေနဲ့တွေ့ဆုံတော့ကဆွေးနွေးအကြံပြုခဲ့တယ်လို့ဒေါက်တာမနန်တူးကြာကပြောပါတယ်စနဝိုင်းလ၄ရက်နေ့ကလည်းမွန်ညွညွရေးပါတီအမ်ယူပီနဲ့အမျိုးရဒီမိုကရေစီအဖွဲ့ချုပ်အန်အဒီပါတီတို့တွေ့ဆုံဖို့ရှိခဲ့ပေမဲ့တွေ့ဆုံမဲ့နေရာညှိနှိုင်းလို့အစမပြေခဲ့တာကြောင့်တွေ့ဆုံပွဲကျက်သွားခဲ့ရပါတယ် ကရင်ပြည်နယ်မှာတော့အစိုးရစစ်တပ်ကလမ်းဝင်ရဖောက်လုပ်တာကိုအလိုမရှိကြောင်းနဲ့တပ်စခန်းတွေပြန်လည်ရုတ်သိမ်းပေးရတဲ့အတွက်ဖပုံခိုင်လူတော်မျိုးတွေကဒေသခံတပေါင်းကျော်ဟာဒီဇင်ဘာလ30ရက်နေ့ကဆန္ဒထုတ်ဖော်ခဲ့ကြပါတယ်။နိုင်ငံရေးဆွေးနွေးမှုတွေရှင်းလင်းပြတ်သားမှုနဲ့အာမခံချက်မရှိသေးပဲဖွံ့ဖြိုးရေးနာမည်ကလမ်းဝင်ရဖောက်လုပ်မှုမှာနယ်မြေစိုးမိုးရေးနဲ့စစ်ရေးပြင်
ကျွန်တော်တို့ရဲ့နယ်မြေထဲမှာတမတော်ရဲ့စည်ရွေးဝင်ရောက်လှောက်ရှားမှုပုံမှုများပြားလာတာနဲ့အတူလက်နက်ကြီးလက်နက်ငယ်တွေနဲ့ပြကံမှုတွေထောက်လှမ်းရေးရင်ငယ်တွေနဲ့စုံစမ်းထောက်လှမ်းမှုတွေကြောင့်ဒေသခံကြေးရွာသားတွေရဲ့နေထိုင်လောက်ကန်စားထားမှုအပေါ်ထိခိုက်စေပြီးစိုးရိမ်ကြောင်းကြမှုတွေနဲ့နေထိုင်နေရတာကြောင့်တမတော်တပ်စခန်းတွေကိုပြန်လည်ရုပ်သိမ်းပေးရေးကိုပါစန္ဒပြတောင်းဆိုခဲ့
ဒီကနေ့ကတော့ကျွန်တော်တို့ရဲ့ဒီနေ့ရဲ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 ့ကျွန်တော်တို့
ကြာပြီနေမှာတော့အစိုးရရဲ့ခွင့်ပြုချက်နဲ့ရွေးကောက်ပွဲအပြီးမှာအကောင့်တွေဖော်ဖို့စစ်ဆေးနေတဲ့ပြည်လက်မြေစိတ်အောင်စီမံကိန်းကိုဒီမိုးဆိုဒေတာခံတွေကတဘောမတူနိုင်ဘူးလို့ပြောပါတယ်။ပြည်စစ်ပြောမယ်ဆိုရင်ကျွန်တော်တက်ဆိုင်ရာဌာနအစိုးရလို့ဆိုရင်တော့အလက်တစ်ခုလောက်မယ်ဆိုပြည်သူရဲ့သဘောထားကိုရယူရင်အကောင်းဆုံးပဲ။ပြည်သူသဘောတူမှာပဲသူတို့လောက်ပေးမယ်ဆိုနှစ်ဖက်နှုတ
to win it to do a thing la lomas we know. That seaman, that's who we are, no. To not any neck. La Tomlo, the Asuya de Pelle, to no piochin of no, the Babella look to no pituna, then they swing in Queen Lane, Yinta Moot chapter mess we know. The accounts home. Don't do what the bota. Let me come with Loda accounts home. ကျားပိနေဒီမော့ဆိုမျိုးနဲ့လွန်နန်းဖဆဲအနီမှာတန်လေးထောင်ထုတ်ဘီလက်မြေစိတ်ရုံတိစောက်ဖို့ညညာစွမ်းအားလုပ်ငန်းစုကုမ္ပဏီလီမီတက်ကနေခွင့်ပြုမဲ့ရထားတာဖြစ်ပါတယ်။အဲ့ဒီမြေနေရအနီတဝက်အခြေအနေကိုသိရှိဖို့ကျားပိနေယင်းနှမြုပ်နှံမှုလုပ်ငန်းများချစ်ချက်ရေးအဖွဲ့ဝင်တွေကပြီးခဲ့တဲ့ဒီဇင်ဘာလ26ရက်နေ့ကကွင်းစင်ကြီးစုခဲ့ကြပါ တော့ကိုရွာတဲ့ဟာဆိုရင်ဘီလက်မြေတိဆောင်မဲ့မြေနေရာနဲ့တုံးဖာလုံးနာကွာဝေးတဲ့ရွာဖြစ်ပါတယ်အကြီးစားစီမံကိန်းဖြစ်တဲ့အတွက်တဘာဝပတ်ဝန်းကျင်တစ်တော်တွေပျက်စီးသွားနိုင်တဲ့အတွက်ကန့်ကွက်နေကြတာဖြစ်ပါတယ်ဘာလို့ကန့်ကွက်ရလဲဆိုတာတော့ဟိုဘယ်လိုပြောမလဲဒီဘီလက်မြေစိတ်ရုံတစ်ခုကအခုနပြောတဲ့ပုံစံပါနော်အာသူ့ရဲ့ကောင်းကျိုးဆိုးကျိုးဆိုတာတော့ရှိတယ်ဒါမဲ
Ali. Utime Sogrega di Tot on the Pionome Suisin, di Yadiutu Maleti Kailanine. နှစ်ထောင်ဆယ့်ရှစ်ခုနှစ်ကတည်းကဝါတော့ကိုကျေးရွာအစုအနေတွိုင်းမှာစက်ရုံမြေနေရာအတွက်နေရာ၄၃အေကာနဲ့ထုံးချောက်ဆက်တန်းတိုင်းထွားဖို့မြေနေရာ၁၆၀၄အေကာကိုအတုံးပြုနိုင်ဖို့ကုမ္ပဏီကနေပြည်내အစိုးရကိုအစုပြုခဲ့တာဖြစ်ပါတယ်။အခုဆောင်းလုံးမဲ့စက်ရုံဟာအမေရိကန်ဒေါ်လာ၁၅၀ကနေ၁၆၀အထိကုန်ကျနိုင်ပြီး၂၀၁၂ကတည်းက
ရခိုင်ပြည်နယ်ကစစ်ရေးပြည်ပခါတွေကြောင့်ကိုလအင်္ဂါဆုံးရှုံးသွားတဲ့သူတွေဘဝပြန်လည်ထူထောင်နိုင်ဖို့အတွက်အစိုးရရဲ့အကူအညီတွေလိုအပ်နေပါတယ်ရခိုင်ပြည်နယ်မှာစစ်ရေးပြည်ပခါတွေကြောင့်ဒုက္ခရောက်သူတွေထဲမှာမိုင်းပေါက်ကွဲတာတွေနဲ့လက်နက်ကြီးလက်နက်ငယ်တွေကြားရောက်ပေါက်ကွဲခဲ့လို့ကိုလအင်္ဂါဆုံးရှုံးသွားသူတွေလည်းပါဝင်ပါတယ် ဒူရီထဲကကိုလအင်္ဂါဆုံးရှုံးသွားသူ6ယောက်ဟာစစ်တွေမြို့ကအလိုတော်ပြစ်ဖုံးတော်ကြီးကျောင်းမှာရာယီခိုလုံနေကြပါတယ်။အဲ့ဒီ6ယောက်ထဲကမြင်းပြမြို့နယ်ရွှေကျင်ကျေးရွာကဦးတာထွန်းအေးကတော့နေမကောင်းဖြစ်နေတဲ့မိမနဲ့အရွယ်မရောက်သေးတဲ့သူ့သမီးငယ်ကိုကြုံရကြပန်းလုပ်ပြီးရှာဖွေကျွေးမွေးနေတဲ့သူတယောက်လည်းဖြစ်ပါတယ်။အားလုံးကျွန်တော်လုံးစုံဆောက်ကြပါရော။ အားလုံးကျွန်တော်လုံးစုံဆောက်စားနေကြတာပါမိမတယောက်ရှိရလဲကျမ်းမရမကောင်းသမီးလေးတယောက်ရှိတယ်အလုပ်လုပ်ဖို့တော့မတတ်သေးဘူးတားပတ်အတွင်းထဲနေတာအခုလို့ဖြစ်သွားတော့ဝမ်းနေရတယ်ခံစားရတယ်အဆဆရရပေါ့ပြောမယ်ဆိုရင်ပြည်သူလူထုနင့်တာမှုနည်းနည်းပါးပါးလောက်ကူညီဆောက်ရှောက်ပေးရမယ်အဲ့ဒီလောက်တောင်ကူညီမဆောက်ရှောက်နိုင်ရင်ကျွန်တော်ဘဝကိုရုန်းကန်မှုမလွယ်ဘူး စစ်တွေမျိုးကအလိုတော်ပြစ်ဘုံတော်ကြီးကျောင်းမှာခိုလုံနေတဲ့ကိုလအင်္ဂါဆုံးရှုံးသွားသူတွေကိုစစ်တွေစေယုံရောက်စစ်ပေးတဲ့လူနာတွေကူညီရေးအုပ်စုကကျင်းမွေးဆောင်ရှောက်ပေးထားပါတယ်။ကိုလအင်္ဂါဆုံးရှုံးသွားတဲ့မင်းကလေးငယ်တွေအတွက်ဆိုရင်ဆက်ချုပ်ပညာကိုသင်ပေးထားပါတယ်။ဒါတွေကိုအစိုးရရဲ့အကူအညီမပါဘဲပြင်ပပုတ်ကလိကအလှူရှင်တွေရဲ့အထောက်ခံတွေနဲ့ကူညီပေးထားတယ်လို့ကူညီပေး
ဖြစ်ဖြစ်ချက်တက်စီခြင်းတွေလို့ဒီလိုဆွေးနွေးပွဲတွေပါတွေကိုဖြစ်အောင်လုပ်ကြပေါ့ဘလော့စီတော့စစ်ပွဲချက်တက်ကျင်းပပြင်ဒီစစ်ပွဲချောင်းတွေကလည်းလုံကြုံအေးချမ်းနဲ့ကိုယ့်ရဲ့ကိုယ်ရဲ့တရားဥပဒေချင်တယ်နောက်တခြားဒီလိုတရားရတဲ့လူတွေလည်းထပ်မလာစီခြင်းတော့ဘူးကျွန်တော်ပြောပါလိမ့်ရှိတဲ့လူတွေလေးကိုပဲသူတို့အနာဂတ်တော့ပါဖန်တီးပေးစီခြင်း ရခိုင်ပြည်နယ်ကတိုက်ပွဲတွေကြောင့်နနက်တာကာလအတွင်းအရက်သား300ရရှိတူတွေဟာ300ထက်မနည်းရှိခဲ့ပြီးတော့စစ်ဘေးအရှောင်ဦးရေဟာလည်း200ကျော်အထိမြင့်သက်သွားခဲ့တယ်လို့ရခိုင်အရက်ဖက်အဖွဲ့အစည်းတွေရဲ့စီးရင်တွေမှာဖော်ပြထားပါတယ်။အစစ်စင်ကိုကြည့်ရှုအားပေးနေတဲ့မိဘပြည်သူပါရှင်လန်းချမ်းမြေကြပါစေရှင်။နောက်တစ်ပတ်ဒီလိုချိန်မှာစောင့်မျှော်ကြည့်ရှုကြဖို့တိုက်တွန်းရင်ဒီတစ်ပတ်စစ်